မင်္ဂလာပါရှင်2022ခုနှစ်ဇန်နဝါရီလ30ရက်နေ့အတွက်မိုးလေဝသတဲ့ဇလဘေးရာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဘေးရာညွှန်ကြားမှုသတင်းဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညဘူးချိန်ချင်းနေမြန်မာမန္တလေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်ရှေးပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်ဘူးချိန်တို့ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်ထိအီယာဝီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာဇန်နဝါရီလရဲ့ပုံမှန်ဘူးချိန်တို့ထက်5ဒီဂရီစင်တီဂရိတ်မှ6ဒီဂရီစင်တီဂရိတ်ထိနဲ့ရှမ်းပြည်နယ်တောင်ပိုင်းမှာဇန်နဝါရီလရဲ့ပုံမှန်ဘူးချိန်ထက်9ဒီဂရီစင်တီဂရိတ်ပိုခဲ့တာကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်ဘူးချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့ညဘူးချိန်ချင်းနေမြန်မာဟာခါမြို့မှာ1ဒီဂရီစင်တီဂရိတ်လာရှိုးမြို့ကြောင်မဲမြို့မိုင်းရဲမျိုးတိရိမျိုးနဲ့မိုးကုတ်မျိုးတို့မှာ9ဒီဂရီစင်တီဂရိတ်စီရိုဖြစ်ကြပါတယ်။အမြင့်ဆုံးဘူးကြိမ်ဆန်ကြိမ်တဲ့အနေနဲ့ကတော့2022ခုနှစ်ဇန်နဝါရီလ29ရက်နေ့ညနေ3နာရီခွဲချိန်တိုက်ထွားကြများအရာတောင်ကူလေကြောင်းမိုးလေဝသမှာ 36.2 ဒီဂရီစင်တီဂရိတ် 69.2 ဒီဂရီဖာရန်ဟိုက်ဟာဇန်နဝါရီလရဲ့အမြင့်ဆုံးဘူးကြိမ်ဆန်ကြိမ်တဲ့ဖြစ်ပါတယ်။ရခိုင်ဆန်ကြိမ်ရောက်မှာ 36 ဒီဂရီစင်တီဂရိတ် 96.8 ဒီဂရီဖာရန်ဟိုက်ဖြစ်ပြီး2022ခုနှစ်ဇန်နဝါရီလ2ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။မှတ်သားဖွယ်ရာမွေးအချိန်မှာလဲမိုင်းဆက်မြို့မှာ 3.3 လမနဲ့နေပြီးတော့တခိနသီသီမြို့နယ်မှာ 3.3 လမတို့တိုက်ထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လဲတနအိုက်ခွဲချိန်မိုးလေဝသကြိုးတို့မှာဖန်ရရှိတဲ့ပုံရမင်္ဂလာပင်လယ်ော်တောင်ပိုင်းမှာတင်းတင်းတင်းဖြစ်လို့နေပြီးကပ်လီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်တို့မှာတည်ငင်းနေငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအနောက်ပိုင်းဒေသတွေမှာတည်ငင်းကင်းစင်သလောက်ရှိနေပြီးကြံဒေသတွေမှာတည်ငင်းတင့်တည်ဖြစ်တော်နေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းရယောနေနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်ော်အခြေအနေမှာမင်္ဂလာပင်လယ်ော်တောင်ပိုင်းမှာတင်းတင်းတင်းဖြစ်တွနေပြီးကပ်လီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတင်းနှဲငယ်ဖြစ်တွနေပါတယ်မြမပင်လယ်ပြင်မှာလှိုင်းတင်းတင်းရှိပါမယ်လှိုင်းမြင်မှာမြမကံယူတဲ့တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာငါးပင်မှာရှစ်ပင်ကန်ရှိနိုင်ပါတယ်မနက်ပြန်နနက်ဒီခမန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းမြေပြည်တော်ပဲခူးတိုင်းဒေသကြီးအေရဝီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာခွက်ကြားမိုးနှင်းငယ်တချို့ရွာနိုင်ပြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတည်ရင်တည်တည်ဖြစ်တော်မှာမယ်အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဘေးအားခန့်မှန်းချက်များကိုတင်ပြပါမယ်ရှင
ီဗီယိုနဲ့ညီတော်ဝိုင်းတွေမနေ့ပြန်နေတဲ့ဒီမိုးလေဝသအခြေအနေခံမှန်းကြမှာနေရာခွက်ကြားမိုးဝင်နေငယ်ဒီချုံရွာနိုင်ပါတယ်အနည်းဆုံးပူချိန်မှာ18ဒီဂရီစင်တီဂရိတ်64ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ညီတော်ဝိုင်းတွေမနေ့ပြန်နေတဲ့ဒီမိုးလေဝသအခြေအနေခံမှန်းကြမှာလေနေရာခွက်ကြားမိုးနေငယ်ဒီချုံရွာနိုင်ပါတယ်အနည်းဆုံးပူချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ညီတော်ဝိုင်းတွင်မနက်ဖြန်နေတဲ့ဒီမိုးလေဝသအခြေအနေခမှန်းကြမှာတရင်တင်တင်ပြေတော့ပါမယ်အနည်းဆုံးပူချိန်မှာ18ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခမှန်းချက်အနေနဲ့ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာညအပူချိန်များလျော့နေနိုင်ပါတယ်ရှင်